ထိုင်းနေကသူတို့ရဲ့လာဆန္ဒလာကိုဘယ်လိုနာမည်ပေးထားတာလဲအဲ့ဒီလာဆန္ဒလာရဲ့နာမည်ကိုလွယ်အောင်ဘယ်လိုမှတ်ကြမလဲ January ကနေပြီးတော့ December အထိဒီရာသီခွင်ရဲ့နာမည်တွေကိုမြန်မာလိုသိထားရင်ထိုင်းရဲ့ဒီလာဆန္ဒလာကိုဆက်ပြီးတော့မှတ်လို့ရသွားပါပြီအဲ့တော့ကြည့်လိုက်ရအောင်ပထမဆုံးရာသီခွင်ကတော့ Capricorn လို့ခေါ်တဲ့မကာရရာသီခွင်ပါထိုင်းလိုမကရာခွန်ဒီမှာဆိုရင်မကရာမြန်မာလိုမကာရတော်တော်လေးကိုမှဆင်တူပါတယ်စလုံးပေါင်းကြည့်မယ်နော်မောအမကောရောအာကရာခောအမောခောမကရာခွန် January ဒုတိယတစ်ခုကတော့ Aquarius လို့ခေါ်တဲ့ကုန်ရာသီပါသူကိုกุมภาพันธ์กอุมกุมพออาภาพออะนอทอการันพันกุมภาพันธ์ February ပါရှေ့ကกุมနဲ့မြန်မာလိုကုံနဲ့တူပါတယ်ဆက်ကြည့်မယ် Pisces လို့ခေါ်တဲ့မိန်ရာသီပါမီနာคมမောအီမီနောအာနာခောအမောคมမီနာคมMarch ပါမီနာဆိုတော့ main လို့လည်းတွားလို့ရတယ်လို့ဒီ main ဆိုတာကပါဠိစကားမီနာကနေဆင်းသက်လာတာပါဆက်ကြည့်လို့ရတယ်နော်နောက်တစ်ခုက Aries လို့ခေါ်တဲ့မိတ္တရာသီပါမေษายนမောเอเมสออาสายออนอยนเมษายน April မိတ္တနဲ့မေษาနီးစပ်ပါတယ် Taurus လို့ခေါ်တဲ့ပိတ္တရာသီခွင်ကိုတော့พฤษภาคมพอฤสอพออาภาคอมอคมพฤษภาคมเมลาပါพฤษภาနဲ့ပိတ္တကတော့နည်းနည်းလေးဆက်လို့ခတ်တယ်ပေါ့နော် Gemini လို့ခေါ်တဲ့မေထုံရာသီကိုတော့มิถุนายนมออิมิทออุทุนออาณายออนอยนมิถุนายนจุนมิถุนาနဲ့မေထုံတော်တော်လေးဆက်လို့လွယ်ပါတယ် Cancer လို့ခေါ်တဲ့ကရကတ်ရာသီကိုတော့ကရကဒါคมกรอกดออาดากรกฎาคอมอคมกรกฎาคม July Leo လို့ခေါ်တဲ့တိတ်ရာသီကိုတော့สิงหาคมสออิงอสิงหออาหาคอมอคมสิงหาคม August ဒီမှာဆိုရင်တော့တိတ်နဲ့สิงหาဒီထိုင်းနိုရှန်တို့ကမြန်မာလိုတအတန်ဆိုရင်စအတန်ထွက်တယ်ပေါ့နော်ဆက်သွားပါမယ် Virgo လို့ခေါ်တဲ့ကန်ရာသီကိုတော့กันยายนกออะนอการยออายายออนอยนกันยายนဒီမှာဆိုရင်ကန်ချင်းတူပါတယ် September လပါ Libra လို့ခေါ်တဲ့တူရာသီကိုတော့ตุลาคมตออุตุลออาลาคอมอคมตุลาคม October အရှိကတူမြန်မာလိုတူပါပဲ Scorpio လို့ခေါ်တဲ့ဗိစ္ဆာရာသီကိုတော့พฤศจิกายนพฤศจออิจิพฤศจิกอากายอนอยนพฤศจิกายน November ပါနောက်ဆုံးလဖြစ်တဲ့ Sagittarius ဓနုရာသီကိုတော့ธันวาคมทออะนอทานวออาวาคอมอคมธันวาคม December လို့သတ်မှတ်ပါတယ်ဆိုတော့ရှေ့မှာရှိတဲ့ Than နဲ့ Danu နဲ့ကိုဆက်လို့ရပါတယ်တတိထားရမှာတစ်ခုကတော့တကယ် zodiac astrology မှာလိုမျိုး Capricorn ဆိုရင် December ဘယ်နှစ်ရက်ကနေ January ဘယ်နှစ်ရက်ဆိုပြီးတော့တိတိကျကျတော့တွားမှတ်လို့မရဘူးပေါ့နော်တလားစီပဲတက်လေးမှတ်ရမှာပါအဆင်ပြေမယ်လို့ထင်ပါတယ်နောက်ဗီဒီယိုတွေမှာတွေ့ကြမယ်နော် bye bye